ကဲဒီနေ့ည8နာရီခွဲမှာကျွန်တော်တို့မဖြစ်မနေနိုင်ကိုနိုင်ရမယ်ဆိုရယ်ပွဲတွေတဲ့တပွဲကိုကျွန်တော်တို့ရောက်ရှိလို့လာပါပြီဒါကတော့ကျွန်တော်တို့ဒီည West Ham တင်နဲ့ကျွန်တော်တို့ Arsenal နဲ့ပေါ့ကျွန်တော် Arsenal ရဲ့ Emirates England မှာကျွန်တော်တို့ကစားအခန့်ကစားရမယ်အဲ့တော့လီဗာပူးနေနဲ့ကျွန်တော်တို့အဓိကပြိုင်ပွဲဖြစ်တဲ့လီဗာပူးနေနဲ့ဆို Chelsea နဲ့သူအဝေးကင်းသွားကစားဖို့ရှိတယ်နောက်ပြီးကြရင်သူ့မှာပွဲချက်တွေပဲများတယ်ဗျာနောက်တော့9ပွဲလောက်ပွဲချက်များမယ်သူ Villa တို့ Crystal Palace တို့Chelsea ပြည်သူ Man U နဲ့တွေ့မယ် Man U Chelsea Man U Villa Palace နောက်ဆုံးမှသူဟိုနဲ့တွေ့ Man City နဲ့တွေ့မယ်အဲ့တော့ဒီထဲမှာလီဗာပူးနေနဲ့သူဘလောက်ပဲကောင်းနေပါစေသူကသူ့အတွက်ကတော့အမတ်ရွတ်သွားနိုင်ကြီးရှိတယ်အဲ့တော့ကျွန်တော်တို့ရဲ့ပွဲချက်ကာလဆိုတာပြီးသွားပြီဗျာကျွန်တော်တို့ရဲ့ပွဲချက်ကာလရှေ့အပတ်တွေဟိုဟာမှာပြီးသွားပြီအဲ့တော့ကျွန်တော်တို့ကလုံးဝအမတ်ဆုံးရှုံးခံလို့မရတော့ကျွန်တော်ဒီပွဲအပေါ့လေးရောက်လာပြီကျွန်တော်ပွဲချောင်တဲ့ကာလရောက်လာပြီအဲ့တော့ဒီချိန်ဒီပွဲတွေကိုကျွန်တော်တို့ကဒီလီဗာပူးပွဲကြက်တဲ့အခါမှာကျွန်တော်တို့အနိုင်ယူထားမှပဲကျွန်တော်တို့ကဒီဇယားထိတ်မှာသူ့ကိုကျွန်တော်အမတ်ကွာလေးနဲ့ကျွန်တော်တို့ကတွားပြီးမှပို့ပါဆိုတော့ကျွန်တော်တို့စော့နိုင်ပါဗျာကျွန်တော်အဲ့ဒါမှကျွန်တော်တို့အတွက်ဖလားယူမဲ့အခွင့်အရေးရလဲပိုကောင်းလာမှာဘာလို့ဆိုတော့လီဗာပူးကတကယ်အခုချိန်မှာသူပွဲကြက်တယ်နော်အစသူအဲ့လောက်ပွဲမကြက်ဘူးအခုကတကယ်ပွဲကြက်တယ်သူဘယ်လိုပဲမယ်ယူကဘယ်လိုပဲစုပ်နေပါသေးမယ်ယူကလီဗာပူးကိုနိုင်လေးရှိရကြအဲ့တော့ Chelsea သူ့ဒုက္ခပေးနိုင်တယ် Man City သူ့အမတ်ရှော့ပေးနိုင်တယ် Palace သူ့ဒုက္ခပေးနိုင်တာပဲ Arsenal က West Ham ရဲ့အိမ်ခွဲမှာကျွန်တော်တွားကစားတဲ့ခါကြရင်တော့ကျွန်တော်တို့ဂိုးတွေဆိုတော့များဖုတ်လေးရှိတယ်ဒါကမျိုးပေါ့နော် Arsenal က West Ham ကိုတွားကစားတယ်အဝေးကင်းတွားကစားရဆိုကျွန်တော်တို့ကဂိုးမျိုးလေးရှိတယ်ဂိုးတွေရလေးရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အိမ်ခွဲ Emirates ခွဲမှာ West Ham ကိုကျွန်တော်အခန့်ကစားရတဲ့ခါကြရင်တော့ဒီဂိုးတွေမရနိုင်ဘူးဗျာဘယ်လိုဖြစ်လဲမသိဘူးလွန်ခဲ့တဲ့Arsenal အိမ်ခွင်းပွဲစဉ်နှစ်ခုမှာနော်အဲ့ဒီ West Ham နဲ့တွေ့ခဲ့တဲ့ကျွန်တော်အိမ်ခွင်းပွဲစဉ်နှစ်ခုမှာနောက်ဆုံးတွေ့ခဲ့တဲ့ပွဲတွေမှာဒီ February လမှာတော့ကျွန်တော်တို့0-1ဆိုရလန်နဲ့ကျွန်တော်တို့ West Ham ကိုရှုံးထားတယ်နောက်ပြီးကျွန်တော်တို့2023ခုနှစ်မှာလည်း0-2ဆိုရလန်နဲ့ကျွန်တော်ရှုံးထားတယ်အဲ့တော့နှစ်ကြော့အိမ်ခွင်းနှစ်ကြော့စလုံးကျွန်တော်တို့ West Ham ကိုကျွန်တော်မနိုင်တာဘူးဒါပေမဲ့ကျွန်တော်တို့ West Ham ကွင်းမှာတော့ဂိုးရအများကြီးသွင်းပြီးမှကျွန်တော်တို့အနိုင်ယူထားတာရှိတယ်အဲ့တခုစဉ်းစားမှာအခုဒီတစ်ခေါက် Emirates မှာလဲ West Ham ကအဲ့လိုပဲArsenal ကိုအနိုင်ယူနိုင်ရှိပါမလားပေါ့နော်အခုကျွန်တော်တို့လောဆယ်အဆင့်တွေပြောကြည့်မယ်ဆိုရင်တော့အဆင့်ဆိုတော့ကျွန်တော်တို့လောဆယ်တော့အဆင့်3ပေါ့နော်အဆင့်3မှာရှိတယ် West Ham အနေနဲ့ကတော့အဆင့်19မှာရောက်နေတယ်အဲ့တော့ဒီ West Ham ကတော့အခုချိန်ထိတော့တော်တော်လေးကိုခြေစွမ်းကမတည်ငြိမ်ဘူးပေါ့နော်ခြေစွမ်းမကောင်းနေတဲ့အသင်းတွေမှာပါတယ်ရုံးကန်နေတဲ့အသင်းတွေမှာပါတယ်သို့ပေမဲ့အဲ့လိုမျိုးအသင်းတွေဂတိထားရပါဆိုတော့ဖြတ်မြင်အသင်းပေါ့နော်ဖြတ်မြင်အသင်းကောင်တွေကသူတို့ချင်းချင်းလည်းတိုင်ပတ်မယ်အသင်းကြီးနဲ့တွေ့ပြီဆိုရင်ကောင်တွေကဟိုရုံးတယ်ကြာဘယ်လိုမှမသိအသင်းကြီးနဲ့တွေ့ကောင်တွေကသူ့လိုကိုလိုကန်တယ်အဲ့တော့ဒီလိုမျိုးတန်သင်းစော်ကနေရုံးတဲ့ကောင်တွေကျွန်တော်ပုံမှန်ဂတိထားရမယ်အဲ့တော့ဒီညပွဲမှာလည်းဘယ်လိုမျိုးကြလဲထွက်လာနိုင်မလဲပေါ့နော်ဒါပေမဲ့သူ့ကိုကျွန်တော်တို့ရှုံးခဲ့တဲ့တုန်းကနဲ့အခုနဲ့တော့မတူတော့ပါဘူးကျွန်တော်တို့ကအရင်ကရှုံးခဲ့ဆိုတာလူစုံခဲ့တာပါနေတော့ကြောင့်လေကျွန်တော်တို့ရှုံးခဲ့နိုင်လိမ့်မယ်ဒါပေမဲ့အခုကတော့ကျွန်တော်တို့ဒီနှစ်ပိုင်းတွေထဲမှာလူရင်အတောင့်တင်းဆုံးယာဒီကျွန်တော်တို့ပိုင်ဆိုင်ထားတယ်ကစားသမားတွေတချို့ကလည်းလမ်းဆန်းနေတယ်ပေါ့နော်ဥပမာကျွန်တော်တို့ Declan Rice တို့ဘာလို့ဒီဘက်ကပြန်ပါလာဖို့များပါတယ်နော်ဒီဘက်မှာ Declan Rice ပါလာဖို့များတယ်တချို့ကစားသမားတွေကကျွန်တော်တို့ Champions League မှာတည်းတော့လောက်ကျွန်တော်အနာပေးထားတဲ့ကောင်တွေရှိတယ်ဥပမာပြန် Julian Timber တို့ဘာလို့ပါလိမ့်မယ်ခင်ဗျ Julian Timber တို့ဒီဘက်မှာပါမယ်အဲ့တော့ကျွန်တော်တို့ဘယ်နှဂိုးသွင်းနိုင်မလဲပေါ့နော်ဂိုးဘယ်လောက်နဲ့ကျွန်တော်တို့နိုင်မယ်ဆိုတော့ပဲကျွန်တော်တို့တေးဖို့လိုတယ်နောက်ပွဲတွေမှာလည်းကျွန်တော်တို့ကပို့ပြီးမှဂိမ်းဆိုင်သွားဖို့လိုတယ်လီဗာပူးပွဲကြက်တဲ့အခါမှာဒါကကျွန်တော်တို့လက်ထဲကိုရောက်လာတဲ့အခွင့်အရေးပေါ့နော်ဒီလိုအခွင့်အရေးကိုကျွန်တော်တို့ကအမိရစုပ်ကင်နိုင်မှာပဲယာဒီကုံမှာကျွန်တော်တို့ဖလားရမှာအခုလီဗာပူးကတကယ်သူ့မှာပွဲချက်ရှိနေပြီကျွန်တော်တို့ကဒီ9ဝဲပေါ့နော်အခုလီဗာပူးကန်ရမယ်9ဝဲအပြီးမှာကျွန်တော်တို့ကလီဗာပူးအပေါ်ရောက်နေဖို့များတယ်နော်လီဗာပူးရဲ့အပေါ်ရောက်နေဖို့များတယ်အဲ့လိုရောက်နေဖို့ဆိုတာကလည်းကျွန်တော်တို့ဒီနောက်ထပ်9ဝဲကျွန်တော်တို့ကန်ရမယ်ပွဲတွေမှာကျွန်တော်တို့ပွဲစဉ်တိုင်းကိုကျွန်တော်အမတ်ပြည့်ရဖို့လိုအပ်တယ်အမတ်ပြည့်ရတယ်ဆိုရင်တော့အမတ်တောင်ဖြတ်ထားနိုင်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ဒီနေ့ပွဲမှာထွက်လာနိုင်တဲ့ဂိုးရလက်ကိုကျွန်တော်ခံမှန်းကြည့်ရမယ်ဆိုရင်ကျွန်တော်တူးတဲ့အမြင်နဲ့ကတော့3ဂိုးထပ်တော့တွင်းလိမ့်မယ်ကြာ3ဂိုးအောက်တော့မရောက်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ Arsenal fan တွေအမြဲတမ်းမျှော်လင့်နေတဲ့ဒီကျွန်တော်တို့ရဲ့ captain Arsenal captain Prime Odegaard ကြီးကပြန်ရောက်လာပြီ
အဲ့တော့သူ့စီရဖန်တီးမှုတွေကနေမှကျွန်တော်တို့ဘယ်နှကိုသွင်းနိုင်မလဲဟိုဒီကနေရောအနေနဲ့ရောကျွန်တော်တို့ဘယ်နှကိုလောက်အသင်းသားတွေကိုဖန်တီးပေးနိုင်မလဲဆိုတော့ကျွန်တော်တို့အဲ့ဒါကိုပဲကျွန်တော်တို့ဟိုစိတ်လှုပ်ရှားပြီးမှကျွန်တော်တို့ကြည့်ရမှာတစ်ဖက်အသင်းတွေနဲ့ရတယ်ကျွန်တော်တို့ရဲ့ Arsenal ခံစစ်ကိုကျွန်တော်တို့ Arsenal ခံစစ်ဆိုတာဒီလိုရှိကမ္ဘာအကောင်းဆုံးခံစစ်ကြာအခုပေးကိုပေးရတာလေကျွန်တော်တို့စီးတီးကိုကျွန်တော်တို့ပေးရတယ်နော်ဟိုကျွန်တော် free kick ကနေပေးလိုက်ရထားလိုက်အောင်အဲ့တော့ဂိုးပေးရတာတအားနေတယ်ဒီလိုသိရကျွန်တော်တို့အသင်းကိုဂိုးသွင်းနိုင်ကြအကြောင်းတော့မရှိပါဘူးသူတို့တင်တိုက်ခြင်းနဲ့ကျွန်တော်တို့ခံစစ်ကိုဂိုးသွင်းနိုင်တဲ့အကြောင်းမရှိဘူးဂါဗီယယ်မပါလာနိုင်ရင်တော့ဂါဗီယယ်ကတန်းရှိလာကြဂါဗီယယ်မပါနိုင်တော့ဒီနေ့ပွဲမှာကျွန်တော်ဘော့စကီယာတို့ပါကျွန်တော်ထည့်သုံးလို့ရတယ်ဘော့စကီယာမထည့်ခြင်းဘူးဆိုရင်တော့ကာလာဖီယိုရီကိုကျွန်တော်တို့ဂါဗီယယ်နေရာမှာထားပြီးမှလူးစ်ကယ်လီတို့ပါလို့ကျွန်တော်ဘယ်ချမ်းလာပြန်ပို့လိုက်ရင်လည်းဖြစ်တာပဲကျွန်တော်တို့လူစင်းတွေကဘာမှအခုလုံးလို့ဖြစ်တယ်အဲ့တော့ဒီနေ့ပွဲမှာ Arsenal fan တွေနဲ့ကတော့ဟိုဒီကျွန်တော်နိုင်ပါမလားပြေးကြပါမလားဆိုပြီးမှအဲ့ဒါတွေသွားပြီးမှစဉ်းစားပြီးမှတွေးပူနေကြလုံးဝမလို့ပေါ့ကျွန်တော်တို့ဘယ်နှကိုနဲ့နိုင်မလဲဘယ်သူတွေကိုသိမလဲဆိုတာပဲကျွန်တော်တို့အဓိကကြည့်ရှုရမှာပေါ့နော်ကျွန်တော်အနေနဲ့ကတော့ကျွန်တော်ခံမှန်းချက်ကတော့3ဂိုးထက်ကျော်လိမ့်မယ်အဲ့တော့ Prime Odigat ကတော့ Odigat ကြီးကတော့ဂိုးခံတီးလုတ်ပေးမယ်လို့ကျွန်တော်ကြုံကြည်တယ်လုတ်ကိုလုတ်လိမ့်မယ်နော်အဲ့တော့ညီကိုတွေနဲ့ရောအခုကြည့်နေတဲ့သူတွေရောဒီနေ့ပွဲစဉ်မှာကျွန်တော် Arsenal ကဘယ်နှဂိုးသွင်းမယ်လို့ထင်ကြတယ်ချက်တော့ comment မှာရေးခဲ့ပေးကြပါကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်